ားလုံးမင်္ဂလာပါ UK Match ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champions League တက်တဲ့အားလုံးမင်္ဂလာပါ Hansi Flick ရဲ့ Barcelona အသင်းကတော့ယာစီအစမှာတကယ့်ကိုအမခန်းနဲ့ပဲခြေစွမ်းပြပြီးတော့ဒါသူတို့အသင်းက La Liga မှာဥဆောင်နေတယ်ဒါ La Liga စုစုပေါင်းသူတို့ကိုပွဲကစားပေါ့လေ La Liga ကိုပွဲကစားတဲ့ချိန်မှာ Hansi Flick အသင်းက10ပွဲနိုင်တပွဲရှုံးပေါ့လေအဲ့ Osasuna ပွဲကလည်းဥရောပ Champions League ရန်ပွိုင်းနဲ့ပွဲအတွက်သူ risk ယူပြီးတော့ရှိသမျှကစားမတွေအကုန်လုံးကိုအနားပေးလိုက်တာကသူတို့အဆုံးဖြတ်ချက်ပါတာကျွန်တော်ဆိုရင်ပြအဲ့ပွဲတော့ကျွန်တော်ကောင်းကောင်းမှတ်မိတယ်တကယ်လို့များ Hansi Flick ကရန်ပွိုင်းရောပြအင်ကွင်းမှာနိုင်တယ်ဒါပေမဲ့သူတို့ Osasuna ဘွဲကိုလည်းသူတို့နိုင်ရောကန်ရင်အခုချိန်ဆို Real Madrid ကိုသူ၄မှတ်ကနေမှဖြတ်နိုင်မယ့်အခြေအနေဒါပေမဲ့ Hansi Flick ကအားတာတက်စာရင် Champions League ကပိုအရေးကြီးလို့ယူဆပြီးတော့တော်တော်များများအပြောင်းလဲလို့သူတို့ရှုံးသွားတာဒါပေမဲ့တကယ်တမ်းကျတော့ Barcelona ကအခုဒီနေ့ရာသီအစပေါ့လေ La Liga ပွဲစဉ်ကိုကြည့်လို့ရှိရင်ပွဲစဉ်1 Valencia ကွင်းမှာအဝေးကွင်းပေါ့လေကစားခတ်တဲ့ Valencia ကိုအဝေးကွင်းမှာနိုင်တယ်နောက် Athletic Club ကိုအင်ကွင်းမှာနိုင်တယ် Valencano ကိုအဝေးကွင်းမှာ 2-1 နိုင်ပြီးတော့ Villarreal ကို 9-0 ပြတ်တယ်အဲ့နောက်ပိုင်းမှာ Girona ကိုအဝေးကွင်းနိုင်တယ် Murago ကိုရှုံးပြီးတော့ Villarreal ကိုအဝေးကွင်းနိုင်တယ် Getafe ကိုနိုင်ပြီးတော့ Osasuna ကိုရှုံးတယ်ဆိုတော့ဒီရာသီမှာသူကန်ထားတဲ့အဝေးကွင်းတွေကိုကြည့်လို့ရှိရင်ဒါ Villarreal အဝေးကွင်းGirona အဝေးခွင် Valencia အဝေးခွင်တော်တော်ကောင်းတဲ့အဝေးခွင်တွေကိုသူနိုင်ထားတယ်နိုင်ထားပြီးတော့မှအခုလက်ရှိမှာအသင်းကတော်တော်လေးပေါ့လေအခုသူတို့ရဲ့ပွဲချက်ကာလလည်းလာပြီဘာလို့လဲဆိုတော့ဒီ International Break ပြီးတာနဲ့ Barcelona ကနံပါတ်1 Sevilla နဲ့အင်္ဂွဲမှာကမ်းပဲပြီးတာနဲ့ Bayern Munich ကိုအင်္ဂွဲမှာထက်ကမ်းပဲ Champions League ပြီးတာနဲ့ Real Madrid ရဲ့ Santiago Bernabeu ကိုအဝေးခွင်သွားပြီးတာနဲ့ Espanyol ကို La Liga Catalan Derby ပွဲကစားမယ်ဒါပေမဲ့ဒီရာသီမှာ Hansi Flick ကိုကြီးကျူးကြတာအခုသူရဲ့တိုက်စစ်အတွဲကိုကြည့်လိုက်သူတို့တိုက်စစ်အတွဲမှာLewandowski ရဲ့ Yama ရဲ့ Rafinha ရဲ့၃ယောက်ပေါင်းကို23ကိုတွင်ထားတယ်။ဒါကဥရောပတိုက်တစ်ခုလုံးမှာအများဆုံးတွင်ထားတာ။ Hurricane ရဲ့ Michael Olise နဲ့ Musiala တိုက်စစ်အတွဲက18ကိုတွင်တယ်။ Mohamed Salah ရဲ့ Dia ရဲ့ Jota ရဲ့က15ကိုတွင်တယ်။နောက်တစ်ဖက်က Vinicius ရဲ့ Mbappe ရဲ့ Rodrigo က14ကိုတွင်ပြီးတော့ Parma ရဲ့ Jackson ရဲ့ Maduweke က14ကို Barcola ရဲ့ Dembele နဲ့ Lee Kaumeng က14ကိုနဲ့ Hansi Flick ကအခုလက်ရှိမှာသူတို့တိုက်စစ်အတွဲက23ကိုတွင်တာဒါဥရောပမှာအကောင်းဆုံးတိုက်စစ်အတွဲအဲ့ဒါကိုမှ Barcelona အသင်းကအခုလက်ရှိ Hansi Flick လက်ထက်မှာတော်တော်ကိုပြောင်းလဲပြီးတော့တော်တော်ကိုကောင်းတာပေါ့လေအခုလက်ရှိနေထားရ Barcelona ရဲ့နီးပြ Hansi Flick က Ronald Koeman ကိုင်းတဲ့2021ပေါ့လေ2020-21ရဲ့အခုပထမ6ပွဲမှာ Koeman က14မှတ်ပဲရတယ်14မှတ်ပဲရတယ်အဲ့ချိန်မှာ Ronald Koeman ကပဲ2021-22ရာသီမှာပထမ6ပွဲမှာသူ15မှတ်ရတယ်ပြီးတော့မှ Javi ရဲ့2ရာသီဆက်တိုက်2022-23မှာ22မှတ်မနစ်က21မှတ်ရတယ် Hansi Flick ကအဲ့ထက်ပိုကောင်းပြီးတော့24မှတ်ထိရထားတယ်ဒါဟာတော်တော်ကောင်းနေရလိပြိုင်ပွဲတစ်လျှောက်မှာ6ပွဲအတွင်းမှာနီးပြအစ်အတွက်ပထမဆုံးနီးပြအတွက်ဆိုရင်အကောင်းဆုံးမှတ်တမ်းရလို့အခု10ပွဲနိုင်တပွဲတည်ကြာထားတဲ့ Anderson Valverde အဲ့လို10ပွဲနိုင်တပွဲတည်ကြာတဲ့ record ကဘာဆိုတာနီးပြတွေထဲမှာဆိုရင်အရင်တုန်းက Anderson Valverde ရှိတယ် Tata Martino ရှိတယ် Tito Villanova ရှိတယ်ပြီးတော့မှ Luis Van Gaal ရှိတယ်ဆိုတော့သူတို့ကအကောင်းဆုံး record ပေါ့လေသူတို့6ပွဲမှာ10ပွဲနိုင်တပွဲတည်ကြာပြီးတော့ Hansi Flick ကတော့10ပွဲနိုင်တပွဲရှုံးထားတဲ့ထဲမှာဒါဘယ်သူနဲ့တော့တူလဲဆိုစီဇာရဲ့ Hansi Flick ရဲ့ဒါပေမဲ့ကျွန်တော်အခုပြန်ကြည့်လာလေ Barcelona အသင်းကိုကျွန်တော် Hansi Flick နဲ့ပတ်သက်လို့ချီးကျူးချင်တာကဒဏ်ရာပြဿနာတွေအများကြီးအခုဆိုပြန်နံပါတ်1ကျွန်တော်က Barcelona အသင်းရဲ့ Camp Nou ကိုလာရင်အကုန်လုံး8လေးနဲ့လာပြီးတော့ကြိုက်တဲ့ design ဝယ်ပေးမယ်အခု Hansi Flick ကဘာပြောင်းလိုက်လဲအားလုံးစင်တူတဲ့ကလပ်ရဲ့ jersey ပဲဖြစ်ဖြစ် T-shirt ပဲဖြစ်ဖြစ်ဝယ်ရမယ်သူတို့သတ်မှတ်ထားမယ်ဒီနေ့ဒီချိန်မှာဒါဝယ်ရမယ်ကျူကိုဒေးဆိုအစိုးဆုံးပဲသလား fashion design တွေလာမရဘူးဟိုတနေ့ကကစားခဲ့တဲ့ Alavés နဲ့ပွဲမှာ Kunde ကနောက်ကျတယ် discipline reason ကြောင့်ဆိုသူ့ကိုအရန်ပို့ထားပြီးတော့ Vita Phone ကိုသုံးတာစီကမိုင်းနဲ့ပတ်သက်လို့ရှိရင် Hansi Flick ကလည်းတင်းကျက်တယ်ဗျာအားကြောင့်တောင်းတောင်းဘယ်သူမှမရဘူးသူ့အလဲကျ system ကိုအရန်သွားတယ်တန်ရာပြဿနာတွေကိုအရန်ကြည့်တယ်တကယ်ဆိုရင် Barcelona ကအခုကစားမလို့အများကြီး injury ဖြစ်တာအခု Fermin Lopez injury ဖြစ်တယ် Dani Olmo လည်း injury ဖြစ်တယ်အခုအဲ့ဒါကမှ Ferran Torres တက်ပြီး injury ဖြစ်တယ်ဟိုတနေ့ကလည်း Mark Bernard တရားဒီလုံးနားရတယ်ကာဗီယာအစိုးရနားထားတယ်ရိုနယ်အာရူအစိုးရနားထားတယ်တခြားလုံးမှာဖရန်ကီတယောက်မပါဘူးအခုမှဖရန်ကီတယောက်စပါတာနှစ်ပွဲပဲရှိတယ်အဲ့ဒါမှအပိုင်းလေးတွေပြီးတော့မှဂိုးသမားမာအန်ဒရီတက်စီကန်ထပ်နာဆိုသူ့မှာဒဏ်ရာပြတ်တာအများကြီးနဲ့သူတော်တော်လေးတော့အလုံးလုံးပြနိုင်တယ်ကံကောင်းချင်တော့အခုကွင်းလေကကက်ဆယ်တယ်ရှိတယ်ဂွန်နုံကန်မရှိတော့ဘူးအော်ရီရူမဲရိုမရှိတော့တဲ့ကွင်းလေမှာအခုအန်ဒရီခရစ်ရှစ်ဆန်တော့ကျွန်တော်ဒဏ်ရာသေးတာနော်သူအခုအဲရီကာစီယာကို defensive role မှာသူတုံးတယ်ကွင်းလေကအခုဗျာဒီအောင်ပြန်လာမယ်ဆိုရင်ဒါတော်တော်လေးကောင်းသွားပြီဒီအောင်နောက်ပိုင်းပြန်ကစားရင်တော်တော်လေးကောင်းလို့ပက်ထရီရဲ့ဒီအောင်ရဲ့ခက်ဆတ်တိုင်းရဲ့တွဲမလားဂါဗီလည်းပြန်ရောက်တော့မယ်
မတိုက်စစ်အတွဲတော့ပြောစရာမရှိဘူးအခုထီယာဒီမှာအကောင်းဆုံးကလေဗန်ဒေါစကီရဲ့ဂျမားရဲ့ရဖင်ညာရဲ့တော်တော်ငြိမ့်နေရဖင်ညာသူဖန်တီးဖို့တော်တော်လေးကောင်းနေဂျမားအခုနည်းနည်းလေးခြေပြန်ကြတယ်လို့မို့နည်းနည်းလေးသူဘာမှမလုပ်ပြနိုင်ပေမယ့်ရဖင်ညာနဲ့လေဗန်ဒေါစကီကတော်တော်လေးကောင်းနေအဲ့ဒါကိုမှကျွန်တော်တို့ဗစ်တာဖုန်းတို့ဖပလူတူပါဝင်လူငယ်တွေအများကြီးပဲနော်ဘာဆိုနာကပြောလို့မရဘူးကျွန်တော်တို့ချန်ပီယံလိတော့ဘာဆိုနာနဲ့ဖန်စီဖလစ်ချန်ပီယံဖြစ်မယ်လို့ကျွန်တော်မပြောနိုင်ဘူးဒါပေမဲ့လာလီဂါမှာတော့သူတို့အခြေအနေကောင်းတယ်ဒီပုံစံဆိုသူတို့ရယ်မက်ဒရစ်ကိုသူတို့နှစ်ကြော့ရှုံးနေတော့မပြတ်တာမရှိတော့ဘူး AC ပဲလာလီဂါတခြားပွဲတွေမှာသူတို့အမှတ်မရောလာဘူးသူတို့တူတူငြိမ်နေပြီနောက်ဆုံးမက်ဒရစ်ကိုဒီခြေနဲ့ဆိုရင်ရယ်မက်ဒရစ်ခတ်တယ်ရယ်မက်ဒရစ်ကဘာဆိုနာကိုနိုင်မဲ့တခုတည်းသောအကြောင်းပြချက်ကသူတို့မှာ individual ရဲ့တူချင်းကောင်းတဲ့ကစားသမားတွေဆွမ်းဆောင်ရေးပဲအသိလိုက်မှာဘလို့မှမရှင်းနိုင်ဘူး tight game ဖြစ်မယ်ဘာဆိုနာတခုပဲဘိုင်မြူနီနဲ့ချန်ပီယံလိဂ်ကမ်းမယ်ရယ်မက်ဒရစ်နဲ့ချန်ပီယံလိဂ်ကမ်းမယ်ဆာဗီယာနဲ့ကမ်းမယ်အစပန်ညိုကမ်းမယ်အဲ့ဒီကြိုးမှာသူတို့ဘလို့ဖျက်သားမယ်ဒါပေမဲ့တေချာတော့ဘာဆိုနာတဖြည်းဖြည်းနဲ့တော့လူဆုံလာပြီဟာစီဖလစ်ကတော့အခုမထင်မှတ်တာတွေလုပ်ပြပြီးတော့ဘာဆိုနာအသင်းကိုဘတ်ဂျက်မရှိတဲ့ဂျာကနေဘလောက်ထိဆွမ်းဆောင်ပြမလဲဒါတော့မှတော့သူတို့စန်တာဘက်မှာကဘာစီနဲ့တစ်ဖက်ကအီနီကိုမာတီနက်သုံးတာအဲ့ထဲမှာမှအခုဝိုက်ရှက်ရှက်စနီဂိုးသမားပိုစီရှင်လာပြီးမကြမီရောနဲ့အာဟူပြန်လာတော့မယ်ဆိုတော့သူတို့ခံစစ်လဲပူတောင့်တင်လာမယ် right back ကတော့အခုခွန်ဒီစ်တယောက်ပဲရှိတာပေါ့လေအဲ့ထဲမှာဖီတာဖော့သုံးတယ်ဆိုတော့မဆိုးလို့ပြောမယ် left back လဲတော့သူတို့အလုပ်ဖြစ်တာပဲနောက်စန်တာဘက်မှာဒူမင်းကက်စ်ရိုလိုကစားသမားတွေလည်းရှိတော့ကိုတူအောင်သူတို့အလုပ်ဖြစ်တာပဲဘာဆိုနာနဲ့ဟာစီဖလစ်အသင်းဒီယာဒီမှာအောင်မြင်မှုတွေရရှိနိုင်မလား။နောက်ဟာစီဖလစ်လက်ထက်လုံးဝ impressive ဖြစ်တဲ့ performance ကိုသူဆက်ထိန်ထားမလား။ဥရောပရဲ့ excited အဖြစ်ဆုံးတိုက်စစ်အတွဲကိုဖန်တီးထားတဲ့ဘာဆိုနာအသင်းဒီယာဒီမှာဘာလို့ပြနိုင်မလဲ။ comment မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်။